โอเคยังติดกันเราจะเราอัดวิดีโอไลฟ์ไซเคิลสไตล์ตัวมิวเนี่ยลีลากันเลยพอสไตล์ตัวมิวตัวที่มาทุ่งชาวเราจะมาพาลุไล่ได้เลยตัวเราตะขาเรฟรักมังกูเอ็กซ์มาเทวิดีโอลีลากันนะกูจะฟรักมังกูตะขาเรเอ็กซ์มาไฟมาเทวิดีโอลีลาจีเอาแล้วเอ็กซ์มาไฟมาตะขาเรฟรักมังกูมาเทวิดีโอจะอะไรดินียาลีเอาลูกเชียบเอาไว้ดินียาลีเอาลูกเอาไว้ในเมื่อจะว่า my frack ลูกไปเอาหน้าเมื่อได้มาลูกเราดินียาลีเอาว่าได้เอาไปยาไปคอนโทรลเชฟคอนโทรลเซฟไลน์เมื่อแล้วหน้าบัตรที่เช็คกับเราที่ทำเลยตัวมิสซิโอโจสั้นๆจริงมา OIN orientation ก็ particular type สิ่งแรกสั้นๆจริงมาจำนวนว่า fragment มาเทท่าเอาดีเดียวไอ้เราเทท่าตัวบีเราจะเชื่อลงไลน์มา fragment ปูมามาห้อง activity แบบปูในนี้ไหม activity ไลฟ์ไซเคิลมาตัดที่แบบลงลงในนี้ไหม life cycle จำนวนเปล่าเนี่ยในช่วงช่วงนี้ไหมมิสซิโอจะดีลูมลีลาจำนวนรู้ว่าเลยลูไปลีลาแก่อะไรอัตยิ่งใหญ่ปูเนาะตัวเปล่าเปล่าเราเสียดีเราดีใจไม่เปล่าอะไรไหมကျွန်တော်ကဘာလို့ ਆ လဲဆိုတော့ကျွန်တော်နားလေအောင်တဆင့်စီလို့ ਆ တယ်ကျွန်တော်ပထမဆုံးမတ်တက်ဟို class တစ်ခုတည်ဆောက် main class မှာ on create ကိုပဲအလုပ်လုပ်လားမလုပ်လားဆက်ပြီး on create ပြီးတော့ on attach တကယ်အလုပ်လုပ်လားမလုပ်လားကျွန်တော်က fragment on attach ကိုတွားတည်ဆောက်တည်ဆောက်ပြီးတော့ဆက်ဒီလိုတဆင့်စီလို့ ਆ တာအားလုံးအခုကကျွန်တော်ကပြုံပြလိုက်တာလေမိတ်ဆွေတို့နော်ဟိုဟာချက်ကိုပြောရပါဒီမှာဘာမှမရှိတော့ဘူးဘာကြောင့်လဲ fragment ကိုကျွန်တော် main ထဲမှာတိုက်ရဲမထည့်ထားလို့အဲ့တော့ကျွန်တော် main ထဲမှာဘာထည့်ရမလဲ button လေးတစ်ခုပဲကျွန်တော်တွားထည့်မယ်linear လေးအောင်ဒီမှာ button တစ်ခုထည့်မယ်ဆိုတော့ linear လေးအောင် set closing မလုပ်ခိုင်းနဲ့ close tag closing tag တခုထားမယ်ပြီးရင် button တစ်ခုတည်ဆောက်မှာကြောင်း view 2က button set closing နဲ့ပိတ်မယ် view line မှာ width ရှိရမယ် height ရှိရမယ် width ကိုကျွန်တော်တို့က work quantum မယ်သူ့ရဲ့ height အခါ asian jd height ကိုလည်း work quantum ပဲထားထားမယ် text ကိုခါမွန် dxt ပါကွာ dxt text ကိုတော့ကျွန်တော်က btn btn show လို့ပဲပြောလိုက်မယ်။ပြန်သူ့ကိုခေါ်ခိုင်းရရင်ကျွန်တော် method တစ်ခုခေါ်ပေးလိုက်မယ်။သူ့ကို click နဲ့သူ့ရဲ့ ID ကိုအရင်ပြီးလိုက်မယ်ကျွန်တော် ID က applex id ptn show show ပြီးရင်သူ့ရဲ့ method ကကျွန်တော် android on click on click မှာကျွန်တော်ကဘာကိုခေါ်မလဲဆိုတော့ ptn fragment show frag show လို့ပဲ method ကိုခေါ်ထားမယ်။အဲ့တော့ fragment ကိုဒီကနေပြီးတော့ကျွန်တော် dynamically လမ်းခေါ်မယ် button ကို click နဲ့တဲ့အချိန်ကြာအဲ့တော့ button ကို click နေတဲ့အချိန်ဆိုတော့ button ရဲ့ method ဖြစ်တဲ့ public void ဆိုကြောင့် class ခေါ်ခဲ့တဲ့ fragment show ကိုပြောသူ view android operating system လမ်းပို့တဲ့ခါတိုင်း view နဲ့လမ်းဖန်ထားမှာ control ship on နဲ့ import လုပ်ပေးတာ fragment ကိုပြမယ်ဆိုတော့ fragment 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 1ကိုကျွန်တော်တို့က f1 လို့ပဲနာမည်ပေးလိုက်မယ် is equal to new ဆိုပြီးတော့ fragment 1ကို insert ဟို reference လုပ်ပြီးပြီးရင်ကျွန်တော် fragment manager လို့ရတော့ fig fig mn fragment manager ဒါတော့ရေတင်ကတော့မိတ်ဆွေ join နေလောက်ပြီး fng x equal to get supported fragment manager get supported fragment manager ဒီ fragment ကကျွန်တော် android support v4 ရရမယ်ပြီးရင် fragment manager မှာတစ်ဆင့် fng ဆိုပြီးတော့ begin transaction ကိုခေါ်မယ် transition ကိုခေါ်တဲ့ခါကျရင်ကျွန်တော်ကို fig mn fragment transaction ဆိုတဲ့ class ရဲ့ object တစ်ခုကိုချပေးလိုက်မယ်အဲ့တော့ft လို့ပဲကျွန်တော်ပြောထားလိုက်မယ်အဲဒီ ft ကိုအသုံးပြုပြီးတော့ဘာဖြစ်တာအောင်ကွယ် type of fragment transaction နဲ့ fragment transition view စာကျွန်တော်ပြောင်းပေးရမယ်မှာဝင်သွားဒီ app ကနေဝင်သွားမြင်မလားအဲ့တော့ app ကကျွန်တော်ကယူမှာမဟုတ်ဘယ်ကနေလဲ android support v4 ကနေယူမှာပြီးတော့ ft ကျွန်တော် ft. ဆိုပြီးတော့သူ့ကျွန်တော် add app ပဲလုပ်လိုက်မယ် parameter 3ခုနဲ့အပ်မယ်ပထမ parameter ပမာအပ်မှာဆို r. layout r. id. ဆိုပြီးကျွန်တော်အပ်မယ့်နေရာဟဲ့ linear layout ဖြစ်တဲ့သူ့ရဲ့ id my frag ဒီမှာအဲ့တော့ button ကိုအပြင်ထုတ်ဖို့လိုတယ် sorry button ကိုအပြင်ထုတ်ထားမှာကြောင့် okay button ရဲ့အောက်မှာ linear layout ရှိတယ်နော်ဒီလိုပေါ့ button ရဲ့အောက်မှာ linear layout ရှိတယ်ပြောအဲ့တော့button ဒီ id ကို linear layout ကို set closing ပြန်လုပ်လိုက်မယ်နော်ဘာမှတော့မရှိဘူးဟောမေးဆွေတို့အဲ့ဒီ my frag မှာအပ်မယ်ဆိုတော့ my frag ရဲ့ id ကိုပြလိုက် r. id တော့ my frag ပြီးတော့ဟောဖော်ပြမယ်ထည့်သွင်းမယ် add လုပ်မယ် fragment က f1ပြန်သူ့ကိုကျွန်တော် tag တစ်ခုနဲ့အုပ်ထားမယ်နောက်ပိုင်းပြန်ခေါ်ရင်ဒီ tag နဲ့ပို့လို့ရအောင် f1 လို့ပဲအုပ်ထားလိုက်ကဲအဲ့ဒါဆိုရင် button နဲ့တော့အလုပ်လုပ်ပြီဒါပေမဲ့ကျွန်တော် trigger ဖမ်းအောင်မယ် trigger ကဘာလဲ command commit save မယ် bn တစ်ချက်လုပ်လိုက်မယ် yes အဲ့ဒါ button ကိုနှိပ်မှတာနဲ့ကျွန်တော် toast message ကိုစပြမယ်စစဦးဆုံးမှာတော့ကျွန်တော်ကနအူးမှာတော့ on create method activity ရဲ့method life cycle method တွေအားလုံးပေါ်ပြနေလိမ့်မယ်ကြည်သာfragment တော့ပေါ်မှာမဟုတ်သေးဘူးပေါ်ပြပြီ on activity ရဲ့ on create အလုပ်လုပ်တယ် on start အလုပ်လုပ်တယ် on resume အလုပ်လုပ်တယ်သူကျွန်တော် button show ကို click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော် fragment ကပြတ်သွားပြီအဲကြောင့်ပြတ်လဲတော့ဒီကျွန်တော်တစ်ချက်တော့ကြည့်ကြည့်မယ်
fragment 1, fragment 1, FRG, get supported fragment, fragment transition, FD, dot, app, so you know, three fragment, F1 on tere, F1 on tackle, tare, align, wa, penny, amarale, fracture, digit by bar, digit ID, low digit ID bar, yeah, but then I will BTM, ID, ဒီတော့ chat ကြည့် မို့ နော် android digit အဲအော်လိုက်တာကျွန်တော် bari ကိုတွားပြီးရွေးလိုက်တာလေ id တကယ် ဆိုရင် id ဖြစ်ရမှာ နော် applex id come on applex id pdn show လို့လည်း ပေးထားတယ် ပြန်စိမယ် ပြန် run ကြည့်မယ် ပြန် run pdn show ကပြန်လာတက်တာ android live cycle pdn show အဲ့တော့စသချင်းဖုံးဖုံးချင်းမှာအောင်ခရီးမက်တက်ရဲ့မက်တက်ဒီအောင်ခရီးရဲ့မက်တက်ဒီအားလုံးအလုံးလုံးနေမယ်ဒီမှာကြာအစောအောင်ခရီးရဲ့မက်တက်ဒီအားလုံးအလုံးလုံးနေတယ်အဲဒါဝင်ကြောအကုန်အလုံးလုံးနေတယ်ပြီးရင်ကျွန်တော် PDN show ဆိုရင် fragment ပေါ်လာမယ် fragment မက်တက်ဒီအားလုံးအလုံးလုံးနေမယ် fragment on create ဆိုပြီးတော့ဒါကဘာနဲ့ကွာွားလဲဆိုတော့ကျွန်တော်တခါတည်းနဲ့ fragment ကိုအတည်ထည့်လာတာမဟုတ်ဘူးကျွန်တော်ကမိန်းမှာလိုတဲ့အချိန်မှာလမ်းခေါ်ပြီးပြလိုက်လို့နော်ကြိုးအဲ့ဒါဆို PDN show ရပြီဆိုရင် PDN high ကိုကျွန်တော်ခေါ်လိုက်မယ် PDN high ဆိုတဲ့ button ပြတ်တီဆောင်အောင်မယ် အဲ့တော့ PDN high ဆိုပြီးတော့ PDN HID high သူ့ကိုကျွန်တော်က frag high လို့နာမည် ပေးရမယ် HID high high ဆိုရင်ကျွန်တော်က ဒီ method တွေအားလုံးအလုပ်လုပ်မှာပေါ့ high တဲ့အခါကျရင်ဒီမှာ not just the minute တော့လိုက် ဒီ method တွေအားလုံး on pause တို့ on save and start တို့ on stop တို့ on destroy တို့ on destroy view တို့ ပြီးတော့ on detect တို့ အားလုံးအလုပ်လုပ်လိုက်မယ်နော် အဲ့တော့ ဒီမှာ high ရယ် frag high ဆိုတဲ့ method ကိုကျွန်တော် တွားတိဆောက်ပေးမယ် ပုံမှန် frag show ရှိသွားရင် အဲ့တော့ public void frag high bin view we window view we ပြီးရင်ကျွန်တော်က fragment ကို fragment object တိဆောက်မယ်ဒီကောင် fragment ကို global တွားတိဆောက်လိုက်မယ်နော် အဲ့တော့ fragment x equal to ဆိုပြီးတော့ ဒီမှာ live တိဆောက်ပေးတာ တိဆောက်ပေးတာပြီးတော့ fragment manager ကိုလည်းကျွန်တော် ဟို ပုံမှန် global တိဆောက်လိုက် အဲ့မှာ အကုန် wide ခေါ်လို့ရအောင် အဲ့ဒီမှာမလိုတော့ဘူးကျွန်တော် fng ရရပါပြီ အဲ့တော့ အရင်ဆုံးကျွန်တော်က fragment ကိုလှမ်းရှာမယ် အဲ့တော့ frag mn fragment 1 ကိုပြန်ရှာမယ် f1 local variable ပြန်နာမရှိဘူး သူ့ကိုကျွန်တော်က ဘယ်ရှာမှာလဲ fng fragment တော့ file fragment by tag name ပေါ့ကျွန်တော် ဘေးကဲ tag name က f1 ဖြစ်တယ် အဲ့တော့ f1 နဲ့ရှာမယ်လို့ good သူ့ကို casting လုပ်ရမယ် fragment 1 နဲ့ casting လုပ်ပေးတာ ပြီးရင်ကျွန်တော်က အဲ့ဒီ fragment manager ရဲ့ transaction ကိုလိုက်ယူမယ် begin transaction အဲ့မှာကျွန်တော်တို့ fragment object ကို fragment transition object ကိုခြာပေးလိုက်မယ် fra gmbnd fragment transaction ftt x equal to ပြီးမှကျွန်တော်က aftt ကိုအသုံးပြုပြီးတော့ remove remove ဘယ် fragment ကို remove လုပ်မှာလဲဆိုတော့ကျွန်တော်တို့ရဲ့ f1 ကို remove လုပ်ပြီးကျွန်တော်က trigger ဖမ်းမယ် cmid commit trigger တော့အလုပ်ဆက်လုပ်ခိုင်းတာ b and run တစ်ချက်လုပ်လိုက်မယ် ဒါဆိုရင် destroy လုပ်ရင် destroy လုပ်တဲ့တံမိုးကြီးအားလုံးကျွန်တော်တို့ on ဒီ method တွေ အားလုံး ပြပေးမှာပေါ့ batch တွေမှာလည်း ဒီ method တွေ အားလုံး ပေါ့ batch မှာ ဘယ် method က အလုပ် လုပ်လဲဆိုတာ မိတ်ဆွေ သိရင် အဆင်ပြေတယ်ဗျာ နော် okay ဒါဆိုရင် on create စသချင်းမှာတော့ on create အားလုံး လာနေတယ် အရင် တင်ကန်းလာ အရင် video တင်ကန်းလာမှာကျတော့ ကျွန်တော်တို့က စသချင်းမှာ on fragment နဲ့ ပတ်သက်တာတွေလည်း လာရယ် ဘာကြောင့်လဲ main နဲ့မှာ main dot xml နဲ့မှာ ကျွန်တော်တို့ fragment ကို တိုက်ရိုက် တွားထည့်တာလို့ အခုတော့ show လိုက်တဲ့ခါကျရင် fragment show နဲ့ ပတ်သက်တဲ့ on attach ရယ် on create ရယ် on create view ရယ် on activity created ရယ် ပြီးတော့ on start ရယ် on resume ရယ် ဒီ 6 ခုလား 5 ခုလား ဒီ method တွေ အားလုံး ပြပေးလိမ့်မယ် ကျွန်တော် destroy လုပ်လိုက်ရင်တော့ destroy လုပ်တဲ့ on pause ရယ် on store ရယ် on store ရယ် on destroy ရယ် on destroy view ရယ် on detect ရယ် အားလုံးကို ပြပေးလိမ့်မယ် ပြီးတော့ on destroy view တော့ မပြဘူး apn level မတူလို့ ဖြစ်လိမ့်မယ် ကျွန်တော်တို့ on destroy view မပြပဲထားခဲ့တယ် ဒီ သေးွားတဲ့ method တွေ အားလုံး ပြ နော် ဒီလိုရ method သမဟုတ်လေ ကျွန်တော်က activity အစုံတိုင် fragment အစုံတိုင် ခေါ်တဲ့ method တွေလေ နော် အဲ့တော့ show ပြန်နေရင် on attach on create view on activity created on start on resume အဲ့ဒီ method တွေကိုပြမယ် အဲ့တော့ မိတ်ဆွေတို့က စစချင်းမှာ အလုပ်လုပ်ချင်း အဲ့ဒီ method တွေမှာ အလုပ်တစ်ခုလုပ်ပေါ့ ဟုတ်တယ်မလား code generation တစ်ခုလုပ်ချင်း အဲ့လိုပဲ fragment ပျောက်သွားတဲ့အချိန် လုပ်လုပ်ချင်းလဲ ပျောက်သွားတဲ့ method တွေတွေက တစ်ခုခုလုပ်မှာတွားလုပ်ပေါ့ on pause ဖြစ်ဖြစ် on stop ဖြစ်ဖြစ် on save instance ကိုပါနော် on destroy ဖြစ်ဖြစ်
on detach ဖြစ်ဖြစ်စာပြေအဲ့ဒီ method တွေမှာအလုပ်လုပ်ပါတကယ်လို့ကျွန်တော် batch page ကိုနှိပ်လိုက်ရင်တော့သူက on destroy နေခေါ်လိုက်မှာ on pause ရယ် activity ရယ် on pause activity ရယ် on stop ခေါ်ရယ်အာဒါပေမဲ့ဒီတစ်ခေါက်ကျတော့ activity ရဲ့ဟို life cycle ရဲ့ method တွေကိုမခေါ်တာဘာကြောင့်လဲဆိုတော့ဟုတ်ပါဘူး fragment ရဲ့ method တွေကိုမခေါ်တာဘာကြောင့်လဲဆိုတော့ကျွန်တော်က main ထဲမှာ activity မှာတစ်ခါရထည့်ထားမှာမဟုတ်ဘူးနော် okay ဒါတော့မိတ်ဆွေတို့တခြားနားလည်အောင်လေ့လာကျွန်တော်ဆုံးပြောခဲ့လို့ပဲကျွန်တော်တို့ကလည်းကျွန်တော်တို့ကတော့နိုင်ငံခြားဆရာတွေပေါ့ဗျာကျွန်တော်တို့ဆရာတွေလည်းဒါကကောင်းပါတယ်သူတို့ပညာတွေလုံးဝမရှိဘဲပေါ်ပြပေးခဲ့တယ်နိုင်ငံခြားဆရာတွေ YouTube ကတစ်စင်ရောကျွန်တော်တို့တခြားဟို website တွေကတစင်အောင်အများကြီးလေ့လာရတယ်ဆရာတွေဆရာတွေသင်ပေးတဲ့သင်ခန်းစာအားလုံးကိုအသေးသေးကြည့်ရတာဗျာနော်မိတ်ဆွေတို့တကယ်တိုးတက်ခြင်းကျွန်တော်ကဆရာကြီးလှုပ်ခြင်းလုံးမဟုတ်ပါဘူးကျွန်တော်ဟိုကိုလေ့လာတဲ့ဆရာတယောက်ကဘာတွေပြောလဲဘယ်အသေးသေးအချက်တွေမှီွားလဲသိနေတော့မိတ်ဆွေတို့တခြားကြည့်ရမှာဆရာပြောခဲ့တဲ့စကားတွေကဘယ်တလုံးကြံခဲ့လဲတော့သိမှမရှိပဲသူကသိမပြောဘူးလေနော်အဲ့တော့ဟိုဆရာပြောခဲ့တဲ့စကားတွေကဘယ်စလုံးကအရေးကြီးရဲ့ဥမာ life cycle နဲ့ပတ်တိုင်ဘာအရေးကြီးရဲ့လို့ပြောသွားလဲဆိုပြီးတော့တိချာနားထောင်လာရမယ်ပြီးတော့အဲ့ဒီအရေးကြီးတာကိုကိုးနားမလဲတယ်ဆိုရှင်းတဲ့ရှင်းအောင်လုပ်ရမယ်။ဥပမာဒီသင်ခန်းစာမှာမိတ်ဆွေနားမလဲခဲ့ဘူးဆိုကြပါဆို။အဲ့ဒါမိတ်ဆွေတစ်ခုစီလုပ်ကြည့်လေဒီ on create ကို။မတက်တစ်ခုစီပဲခေါ်ကြည့်ကျွန်တော်လိုဘောကနေမခေါ်နဲ့ကျွန်တော်ကတော့တစ်ခေါက်လဲတင်ပေးပြီဆိုတော့ဘောကနေခေါ်တာမိတ်ဆွေကဘာပဲလဲ on create ပဲလုပ်ပြီး on create လေးကိုပဲ message လေးပေါ်ပြကြည့်ပေါ့တစင်စီဟုတ်တယ်မလား။အဲ့တခုကိုနားလဲဝိုင်းဆိုနောက်တစ်ခုဒီတစ်ခုလဲကိုကြည့်ကြည့်အဲ့ဒီတစ်ခုလဲနားလဲဝိုင်းဆိုပထမနားလဲထားတဲ့ဟာနဲ့နှစ်ခုတွဲပြီးကြည့်ကြည့်စားဖြစ်တေချာလေ့လာရမယ်အသေးသေးနားလဲနေရမယ်သူများထက်နားလဲမှုစွာရည်တွေမြင့်တက်နေရမယ်အသွင်းပိုင်းကုတ် generation ကိုကျွန်းကျွန်းချင်းချင်းဖြစ်နေရမယ်ကျွန်တော်တို့ကအခုဖြစ်နေတာမြန်မာနိုင်ငံမှာကြတော့ developer ဖြစ်ပြီဆိုပြည်တွင်း developer တော့လောက်ပေါ့မတိတဲ့လူတွေကြားထဲမှာပဲ developer ဖြစ်နေတဲ့သဘောဖြစ်နေနိုင်ငံခြားနဲ့ရှင်ပြီးတော့ဟိုမြန်မာ developer တွေကထုတ်လိုက်တဲ့ဘယ်ပစ္စည်းဆိုတာအဲ့ဒါမျိုးမရှိသေးဘူးဟိုမဖြစ်မနေပစ္စည်းလေးကြရင်လည်းဟိုပြည်တွင်းမှာကြတော့ပေါက်ကြရတယ်နော်ပြည်တွင်းမှာဟိုကီးဘုတ်တို့ပြည်တွင်းမှာတမိုးတချို့ချို့တခါတချို့တွေပေါက်ကြရတယ်နော်ပြောရင်ဟိုကျွန်တော်ကနိုင်တိုင်းဒီပီတီဟိုတိုင်းဒီပီတီ developer မဟုတ်ဟိုတကဘာလုံးမှာပေါ့ဗျာကျွန်တော်အသေးလေးပဲလုပ်နိုင်တယ်အကြီးပဲလုပ်နိုင်တယ်အသေးစိတ်နဲ့မြန်မာ developer တွေ share လုပ်နိုင်တယ်ဆိုတာမျိုးအဲ့လိုမျိုးဖြစ်စေချင်တာတခုရှိရကျွန်တော်ဆုံးကပြောလို့အသေးသေးလေးလာပါမိမိနားမလဲတာရှိရင်ဒီထက်ကျွန်တော်တင်ပြီးတင်ကားလိုက်တဲ့ပို့ပြီးဖတ်ကြည့်ပါကျွန်တော်ဒီမှာစာအုပ်မှာလည်းရေးထားမှာဒီချက်တွေအားလုံးစာအုပ်မှာတိကျတော့ဖက် theory ဘိုင်းဆိုင်ရာဒီ life cycle method တွေအားလုံးကကျွန်တော် theory ဘိုင်းဆိုင်ရာမှာရှင်းရှင်းပြလာတဲ့ method တွေပဲအဲ့တော့မိတ်ဆွေကဒါ theory ဘိုင်းဆိုင်ရာကိုစာအုပ်ထဲမှာဖတ်ကျွန်တော်ကတော့လက်တွေ့အလုပ်လုပ်ပုံကျွန်တော်ရှင်းပြခြင်းဖြစ်တယ်အဲ့တော့ဒီ life cycle တွေကလုပ်တည့်ရှင်းပြလိုက်တော့ဟုတ်တယ်လို့လို့တော့ရှိတယ်ဒါပေမဲ့ဘာမှတော့မိတ်ဆွေကိုမသိဘူးအဲ့တော့ကျွန်တော်ကလက်တွေ့ project တွေမိတ်ဆွေကိုပြအသင်ပေးသွားမယ်တရားခုကလက်တွေ့ project တွေများ concept တွေအားလုံးသင်ပေးနေတာ concept ပြီးတာနဲ့လက်တွေ့ project တွေသွားပြီးဒီကြရင် live ဒီ method တွေကကျွန်တော်တို့ဘယ်လောက်ထိအသုံးဝင်လဲဆိုတော့မိတ်ဆွေကိုတဘောလဲပေါက်လာနိုင်မယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ go to media.com